အားလုံးပဲမင်္ဂလာပါအဲ့တော့ကျွန်တော်တို့ဒီဗီဒီယိုထဲမှာတော့ကျွန်တော်တို့ဆက်ပြီးတော့ဒီ cloud network ပေါ့နော် cloud network ကိုဆက်ပြီးတော့ကျွန်တော်တို့ set up လုပ်သွားမယ်အဲ့တော့အရင်ဗီဒီယိုထဲမှာတော့ကျွန်တော်တို့ VPC-A ဒီမှာတွေ့ရတဲ့ VPC-A ကိုကျွန်တော်တို့ create လုပ်ခဲ့တယ်အဲ့တော့အခုဒီဗီဒီယိုထဲမှာတော့ကျွန်တော်တို့ဘာလုပ်မလဲဆိုတော့ဒီ cloud မှာအဓိကကျွန်တော်တို့ component တစ်ခုဖြစ်တဲ့subnet ကို create လုပ်မယ်အဲ့တော့ subnet ကကျွန်တော်တို့ကbasic foundation လို့ပြောလို့ရတယ်ပေါ့နော်ကိုရီရဲ့ဒီ network resource တွေဒီ computing resource တွေကကျွန်တော်တို့ဒီ subnet နဲ့သွားပြီးတော့ associate သွားလုပ်တာပေါ့နော်အဲ့တော့ subnet ကိုကျွန်တော်တို့တစ်ချက်ကြည့်အောင်အဲ့တော့ AWS subnets ပေါ့နော် AWS subnet ကဘာလဲဆိုတော့ကျွန်တော်တို့VPC ထဲမှာကျွန်တော်တို့ IP range တစ်ခုပေါ့နော်ခုနကကျွန်တော်တို့ VPC 10.10.0.0/16 ဆိုတဲ့เนาะ CID ကrange သတ်မှတ်ခဲ့တယ်အဲ့တော့အဲ့ range ထဲမှာနောက်ထပ်ကျွန်တော်တို့ subset ပေါ့နော် block of IP addresses သူတို့ကျွန်တော်တို့ဗာနဲ့ပုံမှန် network မှာဗာနဲ့ဆင်လဲဆိုတော့ကျွန်တော်တို့ VLAN ပေါ့နော်ဒီ network ကြီးတစ်ခုထဲမှာကျွန်တော်တို့အပိုင်းပိုင်းတွေပြန်ပြီးတော့ခွဲထားတယ်အဲ့တော့ဒီ subnet ကကျွန်တော်တို့ဘာဖြစ်မလဲဆိုတော့ availability zone ထဲမှာပဲကျွန်တော်တို့အကျိုးဝင်တယ်အလုပ်လုပ်တယ်ပေါ့နော်အဲ့တော့ availability zone နှစ်ခုဆိုရင်ကျွန်တော်တို့ subnet နှစ်ခုလုံးပဲပြောမယ်ဆိုရင်ဥပမာဒီမှာဆိုရင်ကျွန်တော်တို့ VPC ရှိတယ်ဒီ VPC IP range network range ထဲမှာထပ်ပြီးတော့ကျွန်တော်တို့အပိုင်းပိုင်းတွေခွဲတယ်အဲ့တော့ availability zone တစ်ခုမှာကျွန်တော်တို့ subnet တစ်ခုပေါ့နော် subnet ကတစ်ခုကကျွန်တော်တို့ availability zone တစ်ခုပဲရှိနိုင်တယ်ဒါပေမဲ့ availability zone ထဲမှာ subnet တွေအများကြီးရှိနိုင်တယ်ပေါ့နော်အဲ့တော့အဲ့ဒါကဒီ subnet ကဘာဖြစ်လို့လဲဆိုတော့ availability zone အတွင်းမှာပဲကျွန်တော်တို့ cover ဖြစ်တယ်အဲ့တော့ဒီ subnet types တွေကကျွန်တော် private ရှိတယ် public ရှိတယ်เนาะ VPN isolated စသည်ဖြင့်ရှိတယ်အဲ့တော့ဒီကကျွန်တော်တို့အလွယ်မှတ်လို့ရတာတော့ private နဲ့ public နဲ့ပေါ့เนาะ private ကတော့အလွယ်မှတ်လို့ရတာတဲ့ကျွန်တော်တို့ပိုအသုံးများတဲ့ဟာပေါ့နော် private ကတော့ကျွန်တော်တို့ဗာလဲဆိုတော့ internet ကနေပြီးတော့ access လုပ်လို့မရဘူးpublic ကကြတော့ကျွန်တော်တို့ဘာဖြစ်လဲဆိုတော့ကျွန်တော်တို့ internet ကနေ access လုပ်လို့ရတယ်။နော် VPN ကကြတော့ကိုယ့်ရဲ့ဒီ network အချင်းချင်းပဲချိန်ပြီးတော့သုံးလို့ရတယ်ဒီ subnet ကိုဘာလဲဆိုတော့ VPN နောက်ကကျတော့ isolated ပေါ့နော် isolated ကကျတော့ဘယ် network နဲ့မှချိန်မထားဘူးသူသီးသန့်ကျွန်တော်တို့ရှိနေတဲ့ network မျိုးစားပေါ့အဲ့တော့အဓိကအဖြစ်ကကျွန်တော်တို့ private တွေ public တွေအများဆုံးသုံးတာတွေ့ရလိမ့်မယ်ပေါ့နော်အဲ့တော့ subnet မျိုးစားမှာ private public VPN isolated စသည်ဖြင့်ရှိတယ်နောက်ပြီးတော့ကျွန်တော်တို့ဒီ subnet resource တွေကဘာတွေရှိလဲဆိုတော့ကျွန်တော်တို့ route table တွေရှိတယ် ACL တွေရှိတယ်အဲ့တော့ route table ကကျွန်တော်တို့ subnet ကသူ့မှာ route table တစ်ခုရှိတယ်အဲ့တော့ကျွန်တော်တို့ဘာမှ assign မလုပ်ဘူး create မလုပ်ဘူးเนาะ create မလုပ်ဘူးဆိုရင်ဒီ subnet တွေကသူ့ရဲ့ VPC ရဲ့ကျွန်တော်တို့ default route table နဲ့တွားပြီးတော့ associate တွားလုပ်တယ်တွားပြီးတော့ချိန်ထားတယ်ပေါ့နော်အဲ့တော့မှကိုပိုင်ကျွန်တော်တို့ဒီ route table create လုပ်ပြီးတော့ချိန်မယ်ဆိုလဲချိန်လို့ရတယ်အဲ့တော့ပြောချင်တာကဒီ subnet မကဒီ route table တစ်ခုနဲ့အများအား associate လုပ်နေတယ်အဲ route table ကကျွန်တော်တို့ VPC ရဲ့ default route table နဲ့တွားပြီးတော့ချိန်မယ်ကျွန်တော်တို့ကဒီ manually ပေါ့နော်ကိုယ်တိုင် route table အသစ်တစ်ခုcreate လုပ်ပြီးတော့မချိန်ဘူးဆိုရင်သူ default အနေနဲ့က VPC default route table နဲ့ချိန်မယ်အဲ့လိုမှမဟုတ်ဘူးဆိုရင်ကျွန်တော်တို့ကိုယ်ပိုင် route table create လုပ်ပြီးတော့အဲ route table နဲ့ဒီ subnet ကိုတွားပြီးတော့ချိန်ပါပေါ့နော်အဲ့တော့အဲ့ဒီဟာတွေကကျွန်တော်နောက်လာမယ့် video တွေမှာလုပ်ပြသွားမှာဖြစ်တယ်အဲ့တော့ subnet ကိုဘယ်လိုမျိုးကျွန်တော်တို့ route table နဲ့ associate လုပ်မလဲဘယ်လိုမျိုး route table နဲ့ create လုပ်မလဲဆိုတာကဒါနောက်အပိုင်းတွေမှာလာမှာဖြစ်တယ်နောက် ACL ကကြတော့ဗာလဲဆိုတော့ security filtering ပဲပေါ့နော်အဲ့တော့ကျွန်တော်တို့ဒီ router တွေမှာပုံမှန် network မှာရှိတဲ့ router တွေမှာကျွန်တော်သုံးတယ်လို့ access list နော် source destination စသည်ဖြင့်ဒီဟာတွေကိုသုံးပြီးတော့ကျွန်တော်တို့ security filtering လုပ်တယ်အဲ့တော့သူကဗာလဲဆိုတော့ subnet level မှာလုပ်တဲ့ ACL ပေါ့နော်အဲ့တော့ကျွန်တော်တို့ဒီ instant level မှာလုပ်တဲ့ security group ဆိုတာတွေလည်းရှိတယ်အဲ့တော့အဲ့ဒါတွေကလည်းကျွန်တော်နောက်လာမယ့် video တွေမှာပါဝင်မှာဖြစ်ပါတယ်အဲ့တော့ဒါကတော့ဒါ subnet မှာပါတဲ့သူ့ရဲ့components resource တွေရှိတယ်ပေါ့နော် route တွေပဲရှိတယ် ACL တွေရှိတယ်အဲ့တော့ဒီမှာဆိုရင်တွေ့ရတဲ့အတိုင်းကျွန်တော်တို့ subnet မှာအလွယ်ပြောရမယ်ဆိုရင်ကျွန်တော်တို့၅ခုပေါ့နော် address ၅ခုကဒီ AWS ကယူထားတယ်ပေါ့နော်အဲ့ဒါမှကျွန်တော်တို့နှစ်ခုကတော့ default ဒီ network တိုင်းမှာရှိတယ်ကျန်တဲ့၃ခုကကျွန်တော်တို့ AWS ကယူထားတာ
အဲ့တော့ဒီမှာကြည့်မယ်ဆိုရင်ပထမဦးဆုံးဒီ range ပေါ့နော်ကိုယ့်ရဲ့ဒီ subnet range ရဲ့ပထမဦးဆုံး IP ၄ခုနဲ့နောက်ဆုံး IP တစ်ခုကကျွန်တော်တို့သုံးလို့မရအောင်အဲ့တော့ဥပမာဒီမှာဆိုကြည့်မယ်ဆိုရင် 10.0.0/24 အဲ့တော့သူ့ရဲ့ range ကကျွန်တော်တို့ပုံမှန်ဆိုရင်256ရတယ်ပေါ့နော်0ကနေပြီးတော့255ထိ256ခုရှိတယ်အဲ့တော့256ခုမှာကျွန်တော်တို့ပထမဦးဆုံးကပါလဲဆိုတော့ network address နော် 10.0.0.0 ဒါကတော့ပုံမှန်ဒါ networking မှာရှိတဲ့ဟာပေါ့နော် network address ဒီ network ဆိုတဲ့အားကိုကျွန်တော်တို့ identify လုပ်ပေးတဲ့ address နောက်ဆုံးအားကြတော့ဗာလဲဆိုတော့ဒီမှာဆိုရင်ကျွန်တော်တို့ broadcast address ဒါကတော့ဘယ် network မဆိုဒီနှစ်ခုကကျွန်တော်တို့ဒါသုံးလို့မရဘူးပေါ့နော်အဲ့တော့အဲ့ဒီမှာမှဒီ AWS Subnets မှာကြတော့ကျွန်တော်တို့၃ခုကဘာအတွက်သုံးလဲဆိုတော့ဒီမှာတွေ့ရတယ်လို့ပဲ 10.0.0.1 เนาะ2နဲ့3အဲ့တော့1ကကြတော့ local router အဲ့တော့ဒီ subnet အတွင်းမှာရှိတဲ့ကျွန်တော်တို့ဒီ local router အတွက်ခြံထားတာပေါ့နော် subnet ရဲ့ local router အတွက်2ကကြတော့ DNS server အတွက်အဲ့တော့3ကကြတော့ကျွန်တော်တို့ဒီ future use အတွက် AWS က reserve လုပ်ထားတာအဲ့တော့ဒီနှစ်ခုကကျွန်တော်တို့ဒါ AWS သုံးတယ်ဒီ .3 ပေါ့နော်ဒီ3ခုမြောက်ကကြတော့ဒီ future အတွက် reserve လုပ်ထားတယ်အဲ့တော့ပထမဦးဆုံးနဲ့နောက်ဆုံးကကြတော့ကျွန်တော်တို့ပုံမှန် network ရဲ့သဘောတဘာဝအရာသူတို့ကသုံးလို့မရဘူးပေါ့နော်ပထမဦးဆုံး address ဒီဘာဖြစ်မလဲဆိုတော့ network address နောက်ဆုံး address ဒီ broadcast address အဲ့တော့ဒီ AWS မှာကျွန်တော်တို့ subnet create လုပ်လိုက်တာ၅ခုကကျွန်တော်တို့ဒီသုံးလို့မရတဲ့ထက်မှာပါမယ်အဲ့ဒါမှာပထမဦးဆုံး၄ခုကပထမဦးဆုံး၄ခုနဲ့နောက်ဆုံးတစ်ခုပေါ့နော် IP အဲ့တော့အဲ့ဒီ IP ၅ခုကသုံးလို့မရဘူးကျန်တဲ့ဟာတွေကကျွန်တော်တို့ရဲ့ဒီ device တွေ server တွေเนาะ instance တွေမှာ assign လုပ်လို့ရတယ်ဒီ၅ခုကိုတော့ကျွန်တော်တို့ assign လုပ်လို့မရအောင်ဟုတ်ပြီเนาะအဲ့တော့ဒါကတော့ဒီ subnet ရဲ့သဘောတဘာဝဖြစ်တယ်အဲ့တော့ကျေးဇူးတင်ပါတယ်ခုလိုမျိုးကြည့်ပေးခဲ့တာနောက်လာမယ့်ဗီဒီယိုကတော့ဗာလဲဆိုတော့ဒီ subnet ကိုကျွန်တော်တို့ AWS မှာသွားပြီးတော့create လုပ်မှာပေါ့နော်အဲ့ဒီဟာကိုကျွန်တော်တို့ demo လုပ်ပြသွားမှာဖြစ်တယ်အဲ့တော့အဲ့ဒီဗီဒီယိုကိုကျွန်တော်တို့ဆက်ပြီးတော့ကြည့်ရှုပေးပါကျေးဇူးအများကြီးတင်ပါတယ်အားလုံးပဲမင်္ဂလာပါအဲ့တော့ဒီဗီဒီယိုမှာတော့ကျွန်တော်တို့ဆက်ပြီးတော့VPC ဒီ AWS မှာကျွန်တော်တို့ရဲ့ဒီ infrastructure ကိုဆက်ပြီးတော့စောက်ပေါ့ create လုပ်ပါမယ်ပေါ့နော်အဲ့တော့အရင်ဗီဒီယိုမှာကျွန်တော်တို့ဒီမှာတွေ့ရတဲ့အတိုင်းVPC A create လုပ်ပြီးပြီးသွားပြီပေါ့နော်သူရဲ့ IP range ကဒီ VPC ထဲမှာသုံးမဲ့ IP range ကကျွန်တော်တို့ 10.10.0/16 အဲ့ဒါဆိုရင်ကျွန်တော်တို့ဆက်ပြီးတော့ဒီဟာကိုကျွန်တော်တို့ create လုပ်ပါမယ်အဲ့ဒီအတွက်ကျွန်တော်တို့ဒီ console ထဲကိုကျွန်တော် AWS console ထဲကိုဝင်လိုက်ပါမယ်အဲ့ဆိုရင်ကျွန်တော်တို့အခုဒီ AWS console ထဲမှာအရင် create လုပ်ထားတဲ့ VPCA ရှိတယ်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ဘာ create လုပ်မလဲဆိုရင်ကျွန်တော်တို့ဒီ subnet နှစ်ခုထပ်ထည့်မယ်ပေါ့နော် subnet နှစ်ခု subnet A နဲ့ subnet B ဒါအလွယ်ကျွန်တော်တို့ပြောလိုက်တာပေါ့နော် subnet A subnet B သူတို့ကဘယ်မှာရှိမလဲဆိုရင် availability zone A ထဲမှာရှိမယ် AP Southeast 1A ဆိုတဲ့ကျွန်တော်တို့ availability zone ထဲမှာ subnet နှစ်ခု create လုပ်မယ်အဲဆိုရင်ကျွန်တော်တို့ subnet create လုပ်မှာဆိုရင်ကျွန်တော်တို့ subnet ဒီဘက်ကဟာကို click နှိပ်လိုက်ပါမယ်အဲ့တော့ဒီမှာဆိုရင်ကျွန်တော်3ခုရှိနေတယ်အဲ့တော့3ခုကဘာလဲဆိုတော့ကျွန်တော်တို့အရင် default VPC နဲ့ဒီ associate ပေါ့နော် associate လုပ်ထားတဲ့ subnet တွေဖြစ်တယ်အဲ့တော့သူ့မှာဆိုရင် default subnet ဆိုရင် yes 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 ဆိုပြီးတော့3ခုရှိတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကအခုလောလောဆယ်ဘာ create လုပ်မလဲဆိုတော့2ခု subnet 2ခု create လုပ်မယ်အဲ့တော့အဲဆိုရင်ကျွန်တော်တို့ click နော် create subnet ဆိုတဲ့ဟာကိုကျွန်တော်တို့နှိပ်လိုက်မယ်ဆိုရင်ဒီမှာကျွန်တော်တို့ပထမဦးဆုံး VPC ID တွေရွေးရမယ်အဲ့တော့ခုနကကျွန်တော်တို့ create လုပ်ခဲ့တဲ့ VPC A ကို click select လုပ်တယ်အဲ့ဒီအဆင့်တွေကကျွန်တော်တို့ manually create လုပ်တာပေါ့နော်အဲ့တော့ဒီအဆင့်တွေကိုကျွန်တော်တို့တည်ထားဖို့လိုတယ်တည်ထားမှနောက်ပိုင်းကျွန်တော်တို့ automate လုပ်တဲ့အချိန်မှာเนาะဒီကျွန်တော်တို့ဒီ infrastructure တွေကိုကျွန်တော်တို့ code တွေနဲ့ create လုပ်တဲ့အချိန်မှာဥပမာ cloud formation တို့ဘာလို့နဲ့ create လုပ်တဲ့အချိန်မှာကြတော့ကိုယ်နဲ့မစိမ်းတော့မှာပေါ့နော်အဲ့တော့အခုကျွန်တော် VPC A ကိုရွေးလိုက်တယ် VPC A မှာရတယ်ကျွန်တော်တို့ subnet range ပေါ့နော် ICIDR range က 10.10.0.0/16
အဲ့တော့ subnet 1ကိုကျွန်တော်တို့က subnet A လို့ပေးလိုက်မယ်ပေါ့နော်အဲ့တော့ခုနကကျွန်တော်တို့ diagram ကိုပြန်ကြည့်မယ်ဆိုရင် subnet A 10.10.2 subnet B က1 availability zone ကကျွန်တော်တို့ရွေးလို့ရတယ်မရွေးရင်သူကနဲ့သူကျွန်တော်တို့ assign လုပ်သွားမယ်ဒါပေမဲ့အခုကကျွန်တော်တို့ဒီ network diagram အရ availability zone เนาะ southeast 1A ဆိုတဲ့ availability zone ထဲမှာကျွန်တော်တို့ create လုပ်အဲ့ဒီမှာဆိုရင် southeast 1A အဲ့တော့ဒီ Singapore region မှာဆိုရင်ဒီမှာမြင်ရတဲ့အတိုင်း availability zone 3 zone ရှိတယ်ပေါ့နော်အဲ့တော့အဲ့ထက်မှာကိုကြိုက်တဲ့ zone ထဲမှာရွေးလို့ရတယ်အဲဆိုရင်ဒီမှာဆိုရင်ကျွန်တော် AB Southeast 1A ကိုရွေးတယ်အဲ့တော့ဒီ subnet အတွက်သုံးမယ်ကျွန်တော်တို့ IP range ကို configure လုပ်ပေးရတယ်အဲ့တော့ 10.10.2.0/24 အဲ့တော့ဒါ subnet A အတွက်ကျွန်တော်တို့ range အဲ့တော့ဒီ range ကခုနက CID က VPC CID ရဲ့အောက်ကပဲကျွန်တော်တို့ရှိတဲ့ range နဲ့အတွင်းမှာပဲရွေးလို့ရတယ်ပေါ့နော်အဲ့ဒီပိုတဲ့အဲ့ဒီကျွန်တော်တို့ range ရမဟုတ်တဲ့ဟာကိုရွေးလို့မရအောင်အဲ့တော့အဲ့ဆိုဒီမှာဆိုရင်ကျွန်တော်တို့ key က name subnet A ဟုတ်ပြီနော်အဲ့တော့ဒါပဲကျွန်တော်တို့ VPC subnet create လုပ်တာ VPC ရွေးတယ် name ပေးခြင်းကျွန်တော်တို့ပေးလို့ရတယ်နောက်ပြီးတော့ကျွန်တော်တို့ availability zone ရွေးပေးရတယ်နောက်ပြီးတော့ကျွန်တော်တို့သူ့ရဲ့ subnet ရဲ့ IP range ကို configure လုပ်ပေးရတယ်အဲ့ဒါပြီးပြီဆိုရင် subnet create လုပ်မယ် okay အဲ့ဆိုရင်ကျွန်တော်ဒီမှာတွေ့ရတယ် subnet A အဲ့တော့ဒါကိုကျွန်တော်တို့ဖြောက်လို့ရတယ်ပေါ့နော်ဒါက filter လုပ်ထားတဲ့အတွက်အဲ့တော့အပေါ်မှာကျွန်တော်တို့အရင်ခုနကတွေ့ခဲ့တဲ့3ခုသူတို့က default subnet တွေအဲ့တော့ဒီ subnet A ကတော့ကျွန်တော်တို့ဘာဖြစ်မလဲဆိုတော့ default subnet မဟုတ်တော့ဘူးเนาะအဲ့ဆို no ဆိုပြီးတော့ပြတယ်နောက်သူ့မှာ route table တွေ ACL တွေဒါတွေကိုကျွန်တော်နောက်ပိုင်းမှာcreate လုပ်သွားမှာဖြစ်တယ်အဲ့တော့လောလောဆယ်မှာတော့ဒီမှာ subnet တစ်ခု create လုပ်ပြီးသွားပြီအဲ့တော့သူ့မှာကျွန်တော်တို့ရတဲ့ IP address က251ပေါ့နော်ပုံမှန်ဆိုရင်ကျွန်တော်တို့256အဲ့တော့5ခုဒီ AWS ကျွန်တော်တို့ဒီ subnet တိုင်းမှာIP address 5ခုကကျွန်တော်တို့သုံးလို့မရဘူးအဲ့တော့အဲ့မှာကျွန်တော်တို့က network address ရှိမယ် broadcast address ရှိမယ်နောက်ဒီကျွန်တော်တို့ဒီ AWS ကသုံးတဲ့ router ရဲ့ IP ရှိမယ် DNS အတွက် IP ရှိမယ်နောက်ပြီးတော့ကျွန်တော်တို့ဒီ reserve လုပ်ထားတဲ့ IP စသည်ဖြင့်ကျွန်တော်5ခုကိုသူက reserve လုပ်တယ်အဲ့တော့အဲ့ဒီအတွက်ကျွန်တော်တို့ကဒီ256ရှိတဲ့နေရာမှာ251ပဲကျွန်တော်တို့သုံးလို့ရတယ်အဲ့တော့ subnet A ကျွန်တော် create လုပ်ပြီးသွားပြီအဲ့တော့ subnet B ကိုဆက်ပြီးတော့ create လုပ်မယ်အဲ့တော့ subnet B ကလည်းဒီလိုပဲကျွန်တော်တို့ VPC ရွေးပေးတယ်အဲ့တော့ subnet B အဲ့တော့တူတူပဲ availability zone southeast 1A ထဲမှာ create လုပ်မယ်သူရဲ့ IP က 10.10.1.0/24 okay 24ဆိုရင်ကျွန်တော်တို့ create လုပ်လိုက်မယ်အဲ့တော့ create လုပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာsubnet က A နဲ့ B ရှိသွားပြီဖြစ်တယ်အဲ့တော့ဒီ subnet A ကိုကြည့်မယ်ဆိုရင် subnet ID အဲ့တော့ဒီ ID တွေကနောက်ပိုင်းတွေမှာကျွန်တော်တို့သုံးတဲ့အချိန်မှာautomation တွေပါသုံးတဲ့အချိန်မှာပို့ပြီးတော့လိုအပ်တယ်ပေါ့နော်အဲ့တော့နောက် ARN ဒါကတော့ဒီ AWS Cloud ထဲမှာကိုယ့်ရဲ့ subnet ကိုကျွန်တော်တို့ identify လုပ်တာပေါ့နော်ဒီခွဲခြားထားတဲ့ဒီလိပ်စာလို့ပြောလို့ရတယ် ARN နောက်ဒီ subnet တွေမှာကျွန်တော်တို့ route table တွေရှိမယ်နောက် ACL တွေရှိမယ်ဒါတွေကိုကျွန်တော်နောက်ပိုင်းမှာဆက်ပြီးတော့ create လုပ်ပေးသွားမယ်အဲ့တော့ဒီ subnet ကကျွန်တော်တို့ခုနက create လုပ်ထားတဲ့ VPC နဲ့ associate ဖြစ်နေတယ်အဲဆိုရင်ကျွန်တော်တို့ဒီအောက်ကိုဆက်ပြီးတော့ကြည့်မယ်ဆိုရင်ဒီမှာ route table ကြည့်လို့ရတယ်နောက်က ACL နော် CID က reservation ဒီ tab တွေမှာကျွန်တော်တို့သွားပြီးတော့ကြည့်လို့ရတယ်ဒါကကျွန်တော်တို့ subnet တစ်ခုရဲ့details information တွေပေါ့နော်အဲဆိုရင်ကျွန်တော် network diagram မှာခုနက diagram မှာပြန်ကြည့်မယ်ဆိုရင်VPC ကျွန်တော် create လုပ်ပြီးသွားပြီsubnet A subnet B create လုပ်ထားတယ်သူတို့ကဘယ်မှာရှိလဲဆိုတော့ဒီ AB Southeast 1A ဆိုတဲ့ availability zone ထဲမှာရှိတယ်အဲ့တော့အဲ့ zone ကကျွန်တော်တို့ Singapore region ထဲမှာရှိတယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်အဲဒါဆိုရင်ကျွန်တော်တို့ဒီ
VPC ဒီ subnet တွေ create လုပ်ပြီးသွားပြီဆိုတော့နောက်ပိုင်းကျွန်တော်ဆက်ပြီးတော့ဒီ infrastructure ကိုကျန်တဲ့ component တွေကိုဆက်ပြီး create လုပ်ပေးပါမယ်အဲ့တော့နောက် video တွေမှာပြန်ပြီးတော့တွေ့ပါမယ်